American Lloyd တမိုင်းတွင်မတူညီတဲ့ဝိတ်တန်း၈တန်းလုံးမှာ Champion ဘွဲ့ကိုရယူခဲ့တဲ့တဦးတည်းသောကစားသမားကမ္ဘာအဆင့်စုကြည်၁၂ခုရခဲ့တယ်လို့ဝိတ်တန်း၅တန်းကိုအသက်ဆင်းလုပ်ပြီး Champion ၅ချိန်ဇက်တိုက်ဖြစ်ခဲ့တဲ့သူသူဟာဒီကစားနည်းကိုကျွမ်းကျင်တဲ့ American လူမျိုးမဟုတ်ပါဘူးအရှိတောင်အာရှရဲ့ကျောင်းနိုင်ငံလေးတစ်ခုကနေမွေးဖွားခဲ့တဲ့ပက်ကွီယိုပဲဖြစ်ပါတယ်ကဲပက်ကွီယိုရဲ့အကြောင်းကိုလေ့လာကြည့်ကြရအောင်1988ခုနှစ်ဒီဇင်ဘာလ18ရက်နေ့ရဲ့အေဂျန်လွန်းနဲ့ယာဒီဥတုနဲ့အတူပက်ကွီယိုဟာလူလောကထဲကိုရောက်ရှိလာခဲ့ပါပြီ။ဒီကလေးငယ်ဟာတနေ့နေ့မှာလဝိတ်အကစားနဲ့အတူဒေါ်လာဘီလီယံနဲ့ချီနိုင်ငံတော်ယူဆောင်ပေးနိုင်လိမ့်မယ်လို့ဘယ်သူမှမထင်ပါဘူး။လူကောင်ကတေးတေးလက်သီးနဲ့တစ်ချက်ထိုးလိုက်ရင်တော့စေးုံရောက်သွားမဲ့ပုံစံမျိုး။ဒါပေမဲ့လည်းလောကန်ဆိုတဲ့ပြင်းထန်တဲ့ရိုက်ချက်ဟာလူပလန်လေးကိုအေယာမဘလူးကြီးအဖြစ်ပြောင်းလဲသွားစေနိုင်ပါတယ်။သူသက်73နှစ်မှာသူ့အဖေဖောက်ပြန်တဲ့အတွက်သူ့အမေဟာအိမ်တော်ကွေးတဲ့လမ်းကြောင်းကိုရွေးချယ်ခဲ့ပါတယ်ပက်ကီဟွာမိခင်မုတ်ဆိုးမကြီးနဲ့မွေးချင်း9ယောက်နဲ့အတူဆင်းရဲတဲ့ခရောင်းလမ်းကိုစတင်ရုန်းကန်ခဲ့ရပါတယ်ဒါကြောင့်ပက်ကီဟွာအထက်တန်းကျောင်းကနေထွက်ခဲ့ရတယ်လို့အိမ်ပြေးတယောက်လည်းဖြစ်လာခဲ့ပါတယ်အဲ့ဒီအသက်အရွယ်မှာပဲသူကလဝိတ်ထိုးသက်တာကိုစိတ်ဝင်စားမှန်သူ့အမေကသိရှိခဲ့ပါတယ်အဲ့ဒီကာလအတွင်းမှာသူဟာအမေရိကန်လဝိတ်ကိုစတင်လေ့လာခဲ့ပြီးနောက်ပိုင်းအပျော်တဲ့လဝိတ်ထိုးသက်ပွဲတွေမှာပါဝင်လာခဲ့ပါတယ်သူအပျော်တဲ့ကစားသမားဘဝမှာပွဲပေါင်း64ပွဲထိုးသက်ခဲ့ပြီးပွဲ60အနိုင်ရခဲ့သူပါသူအသက်16နှစ်မှာတော့ professional လဝိတ်ကစားသမားဘဝကိုတက်လန်းနိုင်ခဲ့ပါတယ်ပက်ကွီယိုဟာဒီအမေရိကန်လဝိတ်အသက်မွေးမှုနဲ့ပဲသူ့မိသားစုရဲ့ဆင်းရဲသွင်းကိုလွတ်မြောက်အောင်ကြိုးစားမယ်လို့ဆုံးဖြတ်ချက်ချခဲ့ပါတယ်။ဒါကြောင့်မဲ့သူဟာလေ့ကျင့်ခန်းတွေကိုပြင်းပြင်းထန်ထန်လေ့ကျင့်ခဲ့ရပါတယ်။ဒီလိုဆင်းရဲသားလူငယ်လေးတစ်ယောက်ဟာမတူညီတဲ့ဝိတ်တန်း၈တန်းလုံးမှာချန်ပီယံဆုကိုသိမ်းပိုက်ခဲ့တယ်လို့ကမ္ဘာအဆင့်စုကြီး၁၂ဆုကိုပါထိုက်တိုက်တက်တန်ရရှိခဲ့ပါတယ်။သူဟာလူသိများတဲ့ flyweight, featherweight, lightweight နဲ့ welterweight တန်းတွေမှာကမ္ဘာအဆင့်အောင်မြင်မှုတွေကိုရယူထားသူပါ။American Lightweight Size ရာများအတင် World Boxing Council နဲ့ World Boxing Organization တို့ကသူ့ကို2000ပြည့်နှစ်ရဲ့အကောင်းဆုံးတိုက်ခိုက်ရေးသမားတဦးလို့အတိအမှတ်ပြုခဲ့ကြပါတယ်။ကမ္ဘာကျော် Ring Magazine နဲ့ BWAA Fighter of the Year မှာလည်းအကောင်းဆုံးလဝိတ်သမားအဖြစ်3ချိန်အကြွေးခံရပြီး Best Fighter ESPY ဆုကိုလည်း2009နဲ့2017မှာရရှိခဲ့ပါတယ်။အမပေးစနစ်ထိုးတက်မှုနဲ့နှစ်ပေါင်း25နှစ်အတွင်းထိုးတက်ခဲ့တဲ့ကစားသမားစည်ရင်မှာသူကအစင်းနဲ့နေရာမှာရှိနေပါတယ်။ Box Record ကလည်းသူ့ကိုအာရှသားလဝိတ်သမားများထဲမှာထာဝရမှတ်တမ်းဝင်မဲ့အကောင်းဆုံးလဝိတ်သမားလို့သတ်မှတ်ထားပါတယ်။2002ခုနှစ်မှာသူ့ရဲ့ပထမဆုံးရှုံးပွဲမကြုံမီအထိ ESPN Sport Illustrated, Sporting Life, Yahoo Sport, About.com, Box Record နဲ့ Darrello အကစား Magazine နဲ့ Website တွေကနေသူကို Best Active Bowser အဖြစ်သတ်မှတ်ခဲ့ကြပါတယ်နောက်ထပ်ထူးခြားချက်တစ်ခုက Darren ရဲ့ Proud for Proud စရင်းမှာရကြဆုံးမှတ်တမ်းဝင်ထားတဲ့ကစားသမားတယောက်ဖြစ်နေတာပါသူဟာကမ္ဘာချန်ပီယံလဝိတ်ကစားသမားတွေကို22ကြိမ်အထိအနိုင်ရခဲ့ဘူးပါတယ်
ပက်ကွီယိုဟာသူ့ကျေးဇာလက်ဝိတ်တမဘဝတစ်လျှောက်လုံးစူဂျင်းငွေ 1.2 ဘီလီယံခန့်ရရှိခဲ့ပြီးကမ္ဘာပေါ်မှာဒုတိယမြောက်စူဂျင်းအများဆုံးရရှိထားတဲ့ကစားသမားလို့တောင်သတ်မှတ်ထားပါတယ်2018ခုနှစ်အောက်တိုဘာလမှာ BBC အဖွဲ့အစည်းနဲ့လက်မှတ်ထိုးခဲ့ပြီးလက်ရှိအချိန်ထိ WBA ရဲ့ Welterweight Champion ဖြစ်ဆက်လက်ထိန်းထားနိုင်စေဖြစ်ပါတယ်။အောင်မြင်မှုတွေရရှိနေတဲ့ပက်ကွီယိုဟာ2000ခုနှစ်မေလ10ရက်နေ့မှာဂျင်ကီဂျင်မိုရာနဲ့လက်ထပ်ခဲ့ပါတယ်။သူတို့မှာကလေး9ယောက်ထွန်းကားခဲ့ပါတယ်။ပက်ကွီယိုရဲ့သားတစ်ယောက်ဖြစ်တဲ့ဂျူမယ်ကတော့အဖေးချေရနင်းမဲ့ကလေးတစ်ယောက်ဖြစ်ပါတယ်။လက်ရှိသူသားဟာအပျော်နဲ့လက်ဝိတ်ပွဲတွေမှာရှင်ပြိုင်ထိုးသတ်ပြီးနိုင်ပွဲတွေကိုရယူနေပါတယ်။2006ခုနှစ်မှာတော့သူဟာဖိလစ်ပိုင်စစ်တပ်ထဲကိုအရန်တက်ကြကြီးအဖြစ်စစ်မှုထမ်းခဲ့ပြီးလက်ရှိမှာတော့အရန်တပ်ဖွဲ့ရဲ့ဗိုလ်မှူးကြီးယာသူကိုရယူထားပါတယ်။2009ခုနှစ်မှာတော့သူရဲ့မပြီးဆုံးနေတဲ့ပညာရေးကိုပြန်အားဖြည့်တဲ့အနေနဲ့ General Santos မျိုးကဒတီယန်ဂတ်တက္ကသိုလ် NDDU မှာစီးပွားရေးစီမံခန့်ခွဲမှုပညာရပ်ကိုသင်ယူခဲ့ပါတယ်။နောက်ပြီးအုပ်ချုပ်ရေးနဲ့ပတ်သက်တဲ့ပညာရပ်တွေကိုပါသင်ယူခဲ့ပြီးနောက်အောက်လွတ်တော်ဥပဒေပြုအမှတ်ဖြစ်ရွေးကောက်တင်မြှောက်ခြင်းခံခဲ့ရပါတယ်။2017ခုနှစ်မှာတော့သူဟာမကာတီတက္ကသိုလ်ကနေနိုင်ငံရေးသိပ္ပံပွဲကိုရရှိခဲ့ပြန်ပါသေးတယ်။ပက်ကွီယိုဟာငွေကြေးချမ်းသာလာပြီးမဲ့အဲ့ဒီငွေတွေကိုသုံးဖြုံးပြစ်တာမျိုးမလုပ်တတ်ပါဘူး။ဖိလစ်ပိုင်ကအင်ချီမဲ့လူတွေတို့ကအိမ်တွေလိုက်ဆောက်ပေးနေတယ်လို့အခြားလိုအပ်တဲ့ဘက်တွေမှာလည်းလှူဒန်းမှုတွေလှုပ်ဆောင်လျက်ရှိပါတယ်။ဒါကြောင့်မဲ2009ခုနှစ်မှာတော့သူရဲ့လူသားချင်းစာနာထောက်ထားတဲ့အပြုအမူတွေကြောင့် South Western တက္ကသိုလ်ရဲ့ဂုဏ်သူဆောင်ပွဲကိုအနှင်းချင်းခံရပါတယ်။လက်ရှိမှာတော့သူဟာဘတ်စကတ်ဘောကစားနည်းကိုပရိုအသင်းတစ်ခုနဲ့ကစားနေပြီးစီးပွားရေးလုပ်ငန်းတွေလည်းလုပ်ကင်လျက်ရှိပါတယ်။အနုပညာဘက်မှလည်းအစီအစဉ်တင်ဆက်သူရုပ်ရှင်သရုပ်ဆောင်နဲ့တချင်းဆိုတော်ဖြင့်လုပ်ကင်လျက်ရှိပါတယ်။ခြုံကြားကသူ့ဘဝကိုဘုံဖြားအထိရောက်အောင်တန်လန်းနိုင်ခဲ့တဲ့ပက်ကွီယိုဟာဖြစ်နိုင်ရင်မေဝင်သာနဲ့ပါနောက်ထပ်တပွဲထိုးသက်ခြင်းနေပါတယ်။သူရထိုးတက်လို့ရရည်ရွယ်ချက်ကတော့ရရှိလာတဲ့စူဂျင်းငွေတွေကိုဖိလစ်ပိုင်ပြည်သူတွေရဲ့လိုအပ်တဲ့နေရာမှာအသုံးပြုလို့ရင်းမဲ့ဖြစ်ပါတယ်။2015ခုနှစ်မေလမှာထိုးတက်ခဲ့တဲ့မေဝေသာနဲ့အပွဲမှာသူဟာအမှတ်နဲ့ရှုံးနေခဲ့ရပေမဲ့ပရိသတ်ရဲ့အနိုင်ပေးမှုကိုရရှိခဲ့သူပါ။တကယ်လို့တာမေဝေသာနဲ့ထိုးတက်ရမယ့်ပွဲဟာတကယ်တာဖြစ်လာမယ်ဆိုရင်တော့ပေးပါဗျူအများဆုံးနဲ့အတူကမ္ဘာစုချင်းွေအများဆုံးပွဲတစ်ပွဲဖြစ်လာမှာကတော့တေးကြတဲ့လောက်ပဲဖြစ်ပါတယ်ခင်ဗျာ။